သူများတွေချော်လဲတာပဲဖြစ်ဖြစ်ခလုတ်တိုက်တာပဲဖြစ်ဖြစ်ကျွန်တော်တို့ကရဲမဲတကြပါတယ်အမှန်တကယ်ဆိုရင်ဒီလိုမျိုးသူများဒုက္ခရောက်တာကိုသဘောကျပြီးရည်တယ်ဆိုတာဟာကောင်းတဲ့အကျင့်တော့မဟုတ်ပါဘူးဒါပေမဲ့တိတ်မကောင်းမှန်းသိသိကြီးနဲ့လူတိုင်းကကြိုက်နေကြတော့လဲကျွန်တော်တို့လဲလိုက်ပါရှိမောကြတာပေါ့ဗျာလောကကြီးမှာတချို့လူတွေကသူတပါးကိုလမ်းအောင်လုပ်ပြီးပျော်ရွှင်မှုကိုလဲရှာတတ်
နေရာတိုင်းမှာဘယ်လိုနောက်ရမလဲဆိုတာပဲအမြဲတမ်းတွေးနေတတ်ကြပါတယ်။မင်္ဂလာပါ။ပြည်စုံနဲ့ထိမင်္ဂလာနေကြိုးဆိုပါရစေ။ဒီကနေ့တင်ဆက်ပေးသွားမှာကတော့ရေစရာအကောင်းဆုံးနောက်ပြမှုတွေကိုမှတ်တမ်းတင်ရိုက်ကူးထားတဲ့ဗီဒီယိုဖိုင်တစ်ချို့ကိုစူးစီးတင်ဆက်ပေးသွားမှာပါ။ဒီတော့ဒီဗီဒီယိုလေးကိုအဆုံးထိကြည့်ပြီးပရိသတ်တို့ရဲ့စိတ်ဖိစီးမှုတွေကိုလည်းခဏတစ်ဖြုတ်မေးလျော်ထားလိုက်ဖို့အကြံပြုချင်ပါတယ်ဗျ။ဟုတ်ကဲ့အစီအစဉ်စားလိုက်ရအောင်။တော်ဝင်ထမ်းဆောင်နေကြတဲ့လုံခြုံရေးဝန်ထမ်းတွေဟာသူတို့ကိုလာရောက်နှောက်ယှက်တာမျိုးသဘောမကျတတ်ကြပါဘူး။ဒါပေမဲ့ဒီမိန်ကလေးကိုတော့သူတို့တွေဘာမှမတတ်နိုင်ပဲလက်ပိုက်ကြည့်နေခဲ့ရပါတယ်။ဘရာဇီးနိုင်ငံရဲ့မြေရောက်ယထာဘူရာတစ်ခုမှာတော့မိန်ကလေးတယောက်ဟာလုံခြုံရေးတာဝန်ကျနေတဲ့အဆောင်တွေနားကိုကတ်သွားပြီးကပြခဲ့တာပဲဖြစ်ပါတယ်။မိန်ကလေးရဲ့အမူအရာကိုဘယ်လိုမျိုးတုံ့ပြန်ရမှန်းမသိတာကြောင့်နောက်ဆုံးမှာတော့သူတို့ကပဲရှောင်ထွက်သွားကြပါတယ်။နောက်တစ်ယောက်ကတော့ရဲကားတွေကိုနောက်ခံထားပြီးဘသူကမှဂယူးမဆိုင်ပဲကနေတာဖြစ်ပါတယ်။ရဲတွေကတော့မိန်းကလေးကိုဘာမှမလုပ်ဖဲစိတ်ပြက်လက်ပြက်ကြည်နေကြပါတယ်။ဘလို့စိတ်ကူးနဲ့များရဲတွေရှိမှဒီလိုမျိုးကပြဖို့ပေါ့ပေါ့ရှာရှာစဉ်းစားမိတယ်လဲဆိုတာတော့မသိပါဘူး။ဒါပေမဲ့လူကတော့ကိုယ့်ကိုယ်ကိုယုံကြည်မှုအပြည့်နဲ့ပါဟုတ်ကဲ့ပါဒီအမျိုးသားကတော့သူ့ရဲ့လက်ထဲမှာကင်ထားတဲ့ဂျုံနဲ့တခါတည်းသပင်ရိပ်ပြမယ်လို့သူ့ရဲ့ line ball ကပရိသတ်တွေကိုအတီးကြီးပြောပါရယ်တကယ်တော့သူဒီလိုလုပ်ပြမယ်လို့ပြောတာဟာဘေးခန့်မှာရှိတဲ့သူ့ရဲ့ချစ်သူကိုတမင်တကာနောက်ချင်တာကြောင့်ဆိုတာနောက်ဆုံးမှသိလိုက်ရပါတယ် Babe it's fine I'm doing it for the video all right let's get started အဲ့ဒီအချိန်သူကဂျုံရဲ့ဆက်ကလုတ်ကိုဖွင့်လိုက်တာနဲ့အတန်ကတကယ်မြည်လာပါတယ်။ဒါပေမဲ့သူ့ရဲ့ခေါင်းပေါ်ကသပင်တွေကိုတကယ်ရိုက်တဲ့အခါမှာတော့တပတ်ခန်းမှာရှိတဲ့သူ့ရဲ့ချစ်သူကအပြေးလွှားလာရောက်တားဆီးပါတယ်။တကယ်တော့သူကင်ထားတဲ့ဆက်ကကြီးဂျုံဟာအတူပဲဖြစ်ပါတယ်။ Oh my god it's fake. ပရိသတ်တို့မနဲ့အဲ့ရနုံနုံချင်းအရင်ဆုံးတွေးမြင်ချင်တာဘာဖြစ်မလဲဗျ။ပင်လယ်ကမ်းကြီးလားမနက်စာလားဒါမှမဟုတ်တင်ချစ်ရတဲ့သူလား။ဟုတ်ကဲ့ဒီအမျိုးသားကတော့သူ့ရဲ့ချစ်သူအိပ်ပျော်နေတော့သူမရဲ့မျက်နှာတက်တဲမှာမှန်အရှိကြီးကိုခြားထားလိုက်ပါတယ်အစင်သင်းဖြစ်ပြီးဆိုတာနဲ့ချစ်သူကိုနှုတ်လိုက်ပါတယ်အဲ့ဒီအချိန်မှာပဲကိုကူကိုရုတ်တရက်ပြန်မြင်ရတဲ့မိန်းကလေးဟာထိတ်လန့်တကြားလမ်းပြီးအော်ဟစ်လိုက်တာကိုတွေ့ရပါတယ်ထူးတော့ထူးဆန့်နေဗျလူဟာကိုကူကိုသတိမထားမိပဲရုတ်တရက်တွေ့လိုက်ရင်လန့်သွားတက်တယ်ဆိုတာကိုတွေ့ရမှာပါတကယ်လို့ပရိသတ်တို့လည်းမနဲ့အဲ့ရနုံနုံချင်းကိုရဲ့မျက်နှာကိုရုတ်တရက်တွေ့လိုက်ရမယ်ဆိုရင်ဘလို့တုံ့ပြန်မလဲဆိုတာကလည်းစိတ်ဝင်စားစရာပါအထမ်းမြင့်တိုက်တွေကိုတက်တဲ့သူတွေအတွက်ဓလေကတီထွေမှုဟာတကယ်ကိုပြောင်းပြောင်းလာတဲ့တီထွေမှုဆိုတာတော့ငြင်းလို့မရပါဘူး။ဒါပေမဲ့အဲ့ဒီဓလေကတီထွင်သူတွေထက်ညံပိုကောင်းတဲ့သူကတော့ဒီကောင်းလေးပါပဲ။အဲ့ဒီကောင်းလေးဟာဓလေကရဲ့လက်ကင်နှန်းကိုမှီပြီးခေါင်းပေါ်ကအုတ်ထုပ်ကိုလဲနေစေတာပဲဖြစ်ပါရဲ့။ဓလေကတက်နေရင်ခေါင်းပေါ်ကအုတ်ထုပ်လဲနေတဲ့ပုံစံကကိုကောင်ကိုအနှိမ့်တဲ့တယောက်က special နှိပ်ပေးနေတယ်လို့ပါပဲ။ဒါပေမဲ့သူ့လိုမျိုးလိုက်မလုပ်ဖို့တော့တတိပေးချင်ပါရဲ့။ဘာကြောင့်လဲဆိုတော့ခေါင်းပေါ်ကသပင်းမွှေးတွေကဓလေကလက်ကင်နှန်းကြမှာညက်ပါသွားပြီးတင်းလဲဒုက္ခရောက်သွားနိုင်တာကြောင့်ပါအနောက်နိုင်ငံတွေမှာရှိတဲ့မီးတပ်တပ်ဖွဲ့တွေဟာမြို့နယ်အလိုက်အားကစားပြိုင်ပွဲတွေကိုကျင်းပလေးရှိကြပါတယ်ဘယ်အဖွဲ့အများဆုံးလှုပ်ရှားနိုင်တယ်လဲဆိုတာအဓိကရှင်းပြကြတာပါမီးဟုံတောက်နေတဲ့အဆောင်ကိုအရေးပေါ်မီးငြိမ်သက်နိုင်ဖို့အတွက်စူးစမ်းကြတဲ့ပုံစံမျိုးတွေကိုပုံဖော်ကစားကြတာပါဒါကြောင့်မီးတပ်ကဟာမီးလောင်နေတဲ့နေရာစီကိုအ мян ပြေးလာတဲ့အချိန်မှာပဲမီးတပ်တပ်သားတွေကလမ်းမီးမှာရှိတဲ့ရေပိုက်နဲ့ကားပေါ်ကရေပိုက်ကိုဆက်ကြရမှာပဲဖြစ်ပါရင်ဒါပေမဲ့ကားဟာလုံးဝအချိန်မလျှော့တာကြောင့်ပြိုင်ပွဲဝင်တော်တော်များများဟာအဲ့ဒီရေပိုက်ကောင်းကိုဆက်ဖို့အချိန်မရလိုက်ကြပါဘူးမီးတပ်ကဟာရေမပါပဲမီးလောင်တဲ့နေရာစီရောက်တာထက်ရေပါဖို့ကအဓိကမဟုတ်လားဗျာဒါမှမဟုတ်ရင်လေမီးတပ်ကားတွေမှာဘရိတ်မတက်ပေးထားကြဘူးလားဆိုတာလေမေးခွန်းထုတ်စရာကောင်းနေပါတယ်ဟုတ်ကဲ့ပါဒီဗီဒီယိုဖိုင်တွေကမင်းကလေးကတော့သူ့ရဲ့အဖွာကိုအတီးပေါင်းနဲ့နောက်ပြောင်နေတာကိုရိုက်ကူးထားတာဖြစ်ပါတယ်သူမကအဖွာကိုသူမစားချင်တာတွေကိုချက်ခိုင်းထားတာပါ Grammy I'm not really hungry ဒါပေမဲ့အဖွာကချက်ပြုတ်ပြီးလို့အခန်းထဲကိုတကယ်လဲလာပို့ရောပြောလိုက်တာကအဖွာကျမဘိုင်းမစားသေးဘူးလို့ပြောလိုက်တာပါအဲ့ဒီအချိန်သူမရဲ့အဖွားဖြစ်သူတုံ့ပြန်မှုကနောက်တစ်ခါထပ်တွေ့ရဖို့ဆိုတာမလွယ်တဲ့အိုင်တင်မျိုးပါတကယ်တော့ဒီလောက်ထိစားခြင်းဆိုရယ်အစားအသောက်ကိုဘယ်သူကမှလည်းညီမိမှာမဟုတ်ပါဘူး I'm not really hungry ဟုတ်ကဲ့ကြောင်တွေဟာမြောင်းဆိုတဲ့အတန်ထက်နောက်ထပ်တခြားအတန်မျိုးထွက်ကြသေးတယ်ဆိုရင်ပရိသတ်တို့ယုံမလားဗျမယုံရင်တော့ဒီလူလုံးပြတာကိုကြည့်ကြည့်လိုက်ပါကြောင်ဘလို့អော်ရဲဆိုတာကိုကြားရပါလိမ့်မယ်
ကြည်ရတာကတော့ဒီလူဟာသူ့ရဲ့ကြောင်ကိုအခုလိုမျိုးတချင်းဖွင့်နေရင်ထူးဆန်းတဲ့အတန်မျိုးထွက်အောင်လှုပ်လေရှိပုံရပါတယ်အိမ်တိုင်းမှာအတူတူစုနေကြတဲ့ယောက်ျားလေးတွေဟာတယောက်ကိုတယောက်မလွန်ယုံတမဲဆဆနနောက်လှုပ်တတ်ကြပါတယ်အခုမြင်နေရတဲ့လူတယောက်ကလည်း chase ပြကိုလက်တစ်ဖက်မှာကိုင်းထားပြီးရှောက်လာတာကိုတွေ့ရပါတယ်သူဟာကျမ်းမြေကိုကြာသွားတဲ့အစာကိုလွှတ်ပြဖို့အတွက်အမှိုက်ပုံးရှာနေတယ်လို့ထင်ရပါတယ်။တကယ်လည်းပြစ်ချလိုက်ပါတယ်။ဒါပေမဲ့သူ့ရဲ့မိတ်ဆွေရဲ့ပြောင်းလဲနေတဲ့လင်းကွင်းပေါ်ကို cheese ကတက်တက်ကြာသွားပြီးကတ်သွားတဲ့အတန်ကိုပါချားလိုက်ရပါတယ်။ခံလိုက်ရတဲ့လူကတော့ဘလို့စဉ်းစားမိတယ်လဲဆိုတာမသိပေမဲ့ Newton ကတော့သူ့ရဲ့ခေါင်းပေါ်ကြာလာတဲ့ပန်းသီးကိုကောက်စားလိုက်ပြီးကဘာမြေကြီးရဲ့ဆွဲအားကိုရှာဖွေတွေ့ရှိခဲ့ပါတယ်။ဒါပေမဲ့ဒီလူကတော့သူ့ရဲ့ခေါင်းပေါ်ကိုဖက်ခနဲလာကတ်တဲ့ cheese ပြားချောင်းအတော်လေးခံရခတ်သွားမယ်ဆိုတာတော့သိကြပါတယ်။ဒီကလေးမဟာသူမရဲ့ဖခင်ကိုစားနောက်ချင်တာကြောင့်သူ့အဖေထိုင်မဲ့ခုံပေါ်ကိုရေလောင်းချထားလိုက်ပါတယ်။ဒါပေမဲ့သူမလှုပ်လိုက်တာမအောင်မြင်ခဲ့ပါဘူး။ဘာကြောင့်လဲဆိုတော့ကားရဲ့တကားပေါ်ကလက်ကင်တန်းဟာမခိုင်မာတာကြောင့်ကားရဲ့ဝင်မှုဆွဲလိုက်တဲ့ဖခင်ဟာလမ်းပေါ်မှာပဲမှောက်ခုံလဲကျသွားတာကြောင့်ပါ။ Okay, let's go. Oh my god. ခေါရတခြားရှာရတခြားဆိုသလိုလှုပ်လိုက်တာနဲ့ဖြစ်သွားတာကတခြားစီပါ။ခုံပေါ်မှာရေလောင်းထားပြီးမဲ့သူမရဲ့ဖခင်ကတော့လက်ကင်တန်းကြောင့်လဲကျသွားခဲ့ရပါတယ်။မင်းကလေးဟာနောက်ပြောင်မှုရည်ရွယ်ပြီးဖခင်ထိုင်မဲ့ခုံကိုရေလောင်းထားပြီးမဲ့ဖခင်ကတော့တခြားအကြောင်းကြောင့်လဲကျသွားခဲ့ရပြီးသူမလှုပ်တာတွေအတွက်နောင်တရနေမှာတော့သိကြပါရယ်လူတိုင်းဟာဘဝမှာတစ်ချိန်တစ်ခါတော့လက်တွေ့ဆန်းသက်မှုတွေလှုပ်တတ်ကြပါရယ်သိပ္ပံပညာအတွက်တသက်မဟုတ်ဘဲစိတ်ထဲမှာတည်ခြင်းနဲ့မိခွန်းအတွက်အပြေရှားကြည့်တဲ့သဘောလို့ပြောနိုင်ပါရယ်ဒီတယောက်ကတော့သူ့ကိုယ်သူပလတ်စတစ်နဲ့ထုတ်လိုက်မယ်ဆိုရင်ဘယ်လိုခံစားရမလဲဆိုတာကိုသိချင်လို့ဒီကိုယ်လုံးကိုပလတ်စတစ်နဲ့ထုတ်ပြီးလေးနဲ့ဆုပ်ယူလိုက်ပါတယ်။ဒါပေမဲ့သူထင်တယ်လို့မဖြစ်ခဲ့ပါဘူး။သူတစ်ချက်လောက်ရုံးကန်လိုက်တာနဲ့ကန့်နေတာတွေပြန်ကွာသွားတာပါ။တင်းရဲ့ဘဝမှာကဘယ်လိုမျိုးလက်တွေ့ဆန်းသက်မှုတွေလုပ်ခဲ့ဘူးသလဲဆိုတာကိုခေါမမှရေးသွားပေးခဲ့ပါအောင်ဗျာ။ဟုတ်ကဲ့အလုတ်ထွက်ခံပြီးနောက်ဆုံးနေ့မှာခံစားရတဲ့ခံစားချက်ကိုဒီမင်းကလေးကအခုလိုဖော်ပြထားပါတယ်အယုတ်တခုရှိမှစိတ်လွတ်လပ်လို့ကာရင်မကြခင်မှာပဲကာရအရှိန်လွန်ပြီးအယုတ်ဟာလဲကျသွားခဲ့ပါတယ်ကုန်းနိုင်ထဲမှာတွန်းလဲနဲ့ပစ္စည်းရှာတဲ့အခါမှာတချို့ကလေးတွေဟာတွန်းလဲကိုအမြဲတမ်းတွန်းပြီးခိုးစီးတတ်ကြပါတယ်ဒါဟာလည်းသူတို့အတွက်ပြောစရာတစ်ခုဖြစ်မှာပါဒါပေမဲ့ကလေးတွေလိုလိုက်လှုပ်ချင်တဲ့အမျိုးသမီးကတော့တွန်းလှဲကသူမကိုမနိုင်တာကြောင့်မှောက်ခုံလဲကျသွားခဲ့ရပါတယ်။ကျမ်းမြင့်ကိုမျက်နှာနဲ့အပ်ပြီးနမ်းလိုက်တယ်လို့ဆိုရမှာပါ။ဒါကြောင့်သူများလိုလိုက်လှုပ်ချင်တဲ့အခါမှာကိုယ့်ရဲ့အသက်အရွယ်ကိုချိန်ဆတတ်ဖို့လည်းအရေးကြီးပါတယ်။မဟုတ်ရင်တော့အခုလိုမျိုးအဆက်တကွဲဖြစ်သွားနိုင်ပါတယ်။ကုန်းတိုင်းတွေမှာဈေးဝယ်ပြီးလို့ငွေရှင်းကြတဲ့အခါမှာပစ္စည်းတွေကိုစင်တစ်ခုပေါ်မှာတင်လိုက်တာနဲ့ပစ္စည်းတွေကကောင်တာစီကိုတက်တက်ရွေသွားပါတယ်။ဒါပေမဲ့ဒီတယောက်ကတော့သူများလိုပစ္စည်းကြီးကြီးမားမားမဝယ်ပဲတခဲလေးတစ်လုံးဝယ်ပြီးအက်ဒီဆင်ပေါ်တင်လိုက်တာအောက်ကကျန်းကင်းကလဲနေပြီမဲ့တခဲကနောက်ပြန်လိမ့်တယ်လို့ဖြစ်သွားပြီးကောင်တာစီကိုမရောက်နိုင်အောင်ဖြစ်နေပါတယ်။ဒီတော့တခဲလေးတစ်လုံးကိုလက်နဲ့ကင်ပြီးကောင်တာမှာငွေရှင်းလိုက်ရင်ရတဲ့ကိစ္စကိုမကင်မဲ့တမင်တကာကိုအခုလိုနောက်ပြောင်နေတာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါကျွန်တော်ဒီကနေ့တင်ဆက်ပေးခဲ့တာတွေကတော့နောက်နောက်ပြောင်းလှုပ်တတ်တဲ့လူတချို့ရဲ့အကြောင်းကိုစူးစီးတင်ဆက်ပေးခဲ့တာပါဒီဗီဒီယိုလေးကိုကြည့်ရှုပြီးပရိသတ်တို့လည်းတရင်ကစိတ်အမောပြေစေလိုက်မယ်လို့မျှော်လင့်မိပါတယ်မနက်ဖြန်တွေမှာလည်းဘလို့အကြောင်းအရာတွေဆက်လက်တင်ဆက်မလဲဆိုတာကိုစောင့်မျှော်ကြည့်ရှုအားပေးကြပါအောင်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်